မင်္ဂလာပါရှင်ကျမယနေ့ဖတ်ပြပြီးမဲ့အစီလီကတော့ဆရာတိုက်ဆိုးရဲ့တိုက်ဆိုးစာလက်ရည်စင်လေးကအမောင်းဆိုတဲ့အစီလီပဲဖြစ်ပါတယ်ရှင်အမောင်းကျွန်တော်ခလီရွေကဆိုလျင်အမောင်းကိုကြောက်သည်မောင်းသေးတွင်မတော်ရည်မောင်းသေးတွင်မအိပ်ရည်အမောင်းသည်ခလီနှင့်ရံပတ်ဖြစ်၍အလင်းသည်ကလေးနှင့်မိဘဖြစ်သည်အလင်းတွင်မိဘစီမျိုးတွေကိုမြင်နေရသည်သူတို့၏အတိုင်းအဝိုင်းကြောင့်အပြည့်သည်ရဲရင်သည်အမောင်တွေတွင်ရှိနေသည့်အခါမူကားမိမိတကူတွေပါလာဟု၍ထင်လာမိသည်ကြောက်အားပူလာပေသည်ကြောင်အိုပေမိကလာ၍ကြိုက်လိမ့်မည်လားညာဦးကဗာကြီးပြောပြသည်အမွေဖွားဖွားမျက်လုံးကြီးကြီးအဆွေပြူးပြူးနှင့်တစီဘလူးကလာ၍ဆွေးလိမ့်မည်လားမူရီကပြုံးပြုံးရွာရှာနေခိုက်ဒီဝေါကောင်လာလိမ့်မည်လားအပေါ်မျက်နှာချက်ကလည်းမလုံးအောက်ကျန်းကလည်းမလုံးညာဘက်ကလည်းမလုံးဘေဘက်ကလည်းမလုံးရင်ဖိုမိလီတော်သည်ကျွန်တော်ယခုထင်မိသည်အမိရိုက်သည်ဖြင့်မောင်မိတ်မောင်ငူနေသောခြာဤသည်မိ၏သာမောင်လေးတွင်နေရသည်ဖြစ်မည်တရိယာလိုက်သည်နေ့တပြိုင်နက်ကျိန်လုံးတံကူမိပြောက်၍အမိရင်ဝင်သို့ပြီးဝင်လာလိမ့်မည်သာဖြစ်သည်ခလေးသည်ဘာကြောင့်အမောင်ကိုအကြောက်ကြီးကြောက်ရလေသနည်းသူကိုလူမမယ်ဟုခေါ်ကြသည်လူမဖြစ်သေးဘူးဟု၏သူကိုယ်တွေကလေတီကွေးလာသည်သူမျက်စိတွင်လူလောကလေကြီးလွန်ကျယ်လွန်လာသည်ကြီးလွန်ကျယ်လွန်သောလောကကိုသူ့လိုပုစီကွေးလေးကအဖို့မပါဘဲရင်မဆိုင်နိုင်ခလေးဘဝကိုလွန်မြောက်၍လူကြီးသူကြီးဖြစ်ခါမှအမောင်ကိုကြောက်သည့်စိတ်တည်လီတော့သည်အပြေပဲရှိနိုင်မည်လားသူ့အိုသူအိမ်နှစ်လဲဖြစ်လီပြီလူတွေသူတွေလဲတူးခေရလီပြီတူရင်ဝင်ရင်လူအေး၌နိတရက်နိခေလီပြီထိုအခါ၌အမောင်ကိုမယွံ့ယုံသာမဟုတ်တောင်းတလာမိတော့သည်ရှင်ပါအံကျွန်တော်သည်အစီအဝေးသို့တက်၏အစီအဝေးပါလုပ်ငန်းနှင့်ပတ်သက်၍ကျွန်တော်ကဤသို့လှုပ်လို့သည်တယုတ်သောသူကကျွန်တော်လမ်းစဉ်ကိုပေ၍ဤပုံအကြံပေးသည်ကျွန်တော်ကမိမိလမ်းစဉ်နီးလမ်းကြကြောင်းယုတ်တိယုတ်တာရီပြား၏ပြန်ရှိသည်အရှားတယောက်ကတဖန်အကြံပေးချက်နှစ်ခုကိုညှိနှိုင်း၍လမ်းစဉ်တင့်များရှာပီးပြန်သည်ဤသို့ဖြင့်လေးလိုင်းပြင်းထန်သည့်မြစ်ပြင်ကိုလှေငယ်ဖြင့်ကန့်လန့်ဖြတ်ကူးရသည့်ဗမာကိုလန်းစဉ်သည်ရီမန့်ရာသို့မရောက်နိုင်မေဟိုကွေဒီရှောင်းဖြစ်ဘေလူးညာပြန်ဖြစ်ရလေသည်အတော်ကြီးလုံလထုံနိုင်ပါမှအတော်ကြီးကိုဘက်ကခိုင်လုံပါမှရီမန့်ရာသို့ပွန်း၍ပယ်၍ရွေ့၍ဆောင်း၍ရောက်ရသည်ဤသည်လည်းတမျိုးကျွန်တော်သည်လောကဝတ္တရားနှင့်အညီယဟန်ခံရှင်ပြုသို့သွားရတတ်သည်စိတ်ထေကတော့မသွားခြင်းအိမ်ထဲမှာပင်ကုန်နေခြင်းသည်တို့ရာတွင်မသွားဘဲမနေတာအလူမန်းတတ်တွင်လူရီရွရွတဲတဲရှိသည်တရားနာရာတွင်လည်းလူအကျွေးအမွေးတွင်လည်းလူဒီလူရီရဲ့အငွေဖြစ်အသက်ရှူရကြလာကြည်သည်နေကလည်းပူလော့စပီကာကလည်းစူသည်သည်ဒီအထဲတကူလုံးချွေးကက်စီးကက်စီးနှင့်ဖြစ်နေပြန်ရာနေမထိထိုင်မသာရှိရလည်သည်ဤသည်လေတမျိုးယခုခေတ်တွင်အချိန်သည်အရေးကြီးလည်သည်အလုသွားရာ၌၎င်းရှင်းဆူရာ၌၎င်းအချိန်တိတိကျကျနှင့်လုကြရလည်သည်ထို့ကြောင့်ဘေးနှနာဤဘေးနှမိနှင့်ဘေးနှစကံဟု၍ကျွန်တော်၌အချိန်နှင့်ပတ်သက်သောအဆွေးတွင်ကြောက်ရလာကြသည်
Janoruyi, a poor farmya kika, ito do a sway machine. E lulu, Cindy nebdi, Nina jalidi, kika. Janoru mamu, Tamin bin, pyong pyong masanai, a shame mimi suyi, Benia mamasu, toto bebia, nine ladi. E dile, demu. Ido pi, seisho seya, jongyadi. Nisisi piyadi, janja mu puyadi. To a kanai, dagure niluse, popout layalidi. To a piti, luze yai, lu tonsa ne, sanjin di mahopa, lu a yin ne, bondi lun lay yin, yampa yanka, quack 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 nijin di ma, tamara pilidi. Nibule, lu abadi. Do yarim. Among a poor buba, ma, the gure, near to Nalady. A lina chindi, Saint Jens, zita di. Among remu, baby ga, ayon rima winai. Mimigo, among re, wayo nidole, long longi, mounge male, mami. Gangi night, not a champagaliga, Melinda, linda ni, she gang she me. Ain she nai, tippingo, woodawa, nia gum yami, do yarin, do rudi, the mari pebia yala, and now she be me mahopa. Mapebiazi only damaga, mimi gogo, kind the rekay on, a tau pen mim to the lady. Do rugo, I own with army baga, the pee pee ni, lansan la daddy. Abi la da body, two a pin, a mound do di. Mimi gogo, run show me di ni emya, si di le, ning la lady. Ninga ga, di la lady. Two a car nai, Ludo do ni di a shing ata. Mimi gogo, po mo tinjasa, di ni la li do di. Nabawa di, nyamya da da, si yela. Ma yi di ji ting e demya di. To give me a yitiella. Nadi, iniarin, dota, cutting madala. Ipia the naru di, shinui, lalidi. Taragata ku, geno, piao me. Geno rudi, lunge bawa, sakata pisi, posa pisi, wataja di mahola. To a car, pimi duga, canada pio. Nasi may we, since at the dee. No canary, gong de tu, a pea, yola rodi. Nya lean win la ye dee. A mounter a boring, a meet the hay, duam ye, pilly dee. A long go, jesu demarishin.